ခေါင်းဆောင်တယောက်အနေနဲ့အရေးကြီးတဲ့၄ချက်ကတော့တင့်ဟာတမာရီရှိရမယ်နော်ပြောတာဆိုတာမှန်ကန်ရမယ်နော်နှစ်ကအရေးချင်းရှိရမယ်နော်ဒါမှလည်းလူတွေကလေးစားမယ်သုံးကရဲဝံဆုံးဖြတ်နိုင်ရမယ်နော်နောက်ဆုံးတစ်ချက်ကတော့ဒီအမျှော်မြင်ရှိရမယ်နော်အဲ့ဒီ၄ချက်ပြည့်စုံလို့ရှိရင်ဒါအောင်မြင်တဲ့ခေါင်းဆောင်တယောက်တို့အဖွဲ့တစ်ခုအနေနဲ့အရေးကြီးတာဒီအခြေခံပေါ့နော်အမျိုးသေးတန်ဖိုးရှိရမယ်တို့ရွေးထားတဲ့အမျိုးသေးရေးကြီးတဲ့တန်ဖိုး၄ချက်ဟာတစ်ကတမာရီရှိရမယ်ပြောတာဆိုတာမှန်ကန်ရမယ်နော်နှစ်ကအသစ်အမြဲထီထွင်နိုင်ရမယ်နော်သုံးကအများနဲ့ပေါင်းပြီးအလုပ်လုပ်နိုင်ရမယ်နောက်ဆုံးတစ်ခုကတော့ဒီအချင်းချင်းလေးစားရမယ်ယုံကြည်လေးစားရမယ်အဲ့ဒီလေးချက်ဒီယခုအနေနဲ့အရေးကြီးဆုံးဖြစ်တယ်เนาะအမျိုးသဲတန်ဖိုးလို့သတ်မှတ်ထားပါတယ်အဲ့ဒီချက်တွေအကုန်လုံးကနေ့တိုင်းနေ့တိုင်းကျင့်သုံးပြီးတော့အချင်းစာတွေတခုဖြစ်သွားဖို့လိုအပ်တယ်ကျင့်သုံးတာလဲတယောက်နှစ်ယောက်ကျင့်သုံးလို့မဖြစ်ဘူးတစ်ဖွဲ့လုံးရှိတဲ့လူတိုင်းကျင့်သုံးနိုင်ရမယ်အဲ့လိုဖြစ်သွားနိုင်လို့ရှိရင်တို့ရဲ့အင်အားအများကြီးတောင့်တင်းလိုက်မယ်မဟုတ်လို့ရှိရင်ဒါပြောတာပဲရှိတယ်တုံးမလို့ရှိရင်နှံပေါ်မှာကတ်ထားတာပဲရှိတယ်အသက်ဝင်မှာမဟုတ်ဘူး